မြန်မာပြည်မှာအများဆုံးအသုံးပြုနေတဲ့ဝင်းမြန်မာဖောင်ကိုစတင်တီထွင်ခဲ့တာအနည်း20ကျော်ကြာပြီဖြစ်ပေမဲ့စီးပွားရေးအရာအကျိုးအမြတ်ဘာမှမရရှိခဲ့ဘူးလို့ဖောင်တီထွင်သူကပြောပါတယ်ပြုတ်ပြောကြတဲ့ပြပို့ထားတာပါ။ကွန်ပျူတာနည်းပညာစာရေးလုပ်ငန်းကြော်ညာလုပ်ငန်းနဲ့အခြားစီးပွားရေးလုပ်ငန်းတွေမှာအများဆုံးအသုံးပြုနေတဲ့ဝင်းမြန်မာဖောင်ကိုတီထွင်ခဲ့တာဟာ1996ခုနှစ်ကတည်းကပါ။ လက်ရှိမှာစီးပွားရေးလောကပြင်အင်တာနက်အွန်လိုင်းနဲ့ဝက်ဘ်ဆိုက်တွေအထိကျွန်းကျွန်းကျယ်ကျယ်အသုံးပြုနေပေမဲ့တူတူမှုနည်းပညာမူပိုင်ခွင့်ဥပဒေအရအကျိုးမြတ်ဘာမှမရသေးဘူးလို့ဆိုပါတယ်။အကျိုးမြတ်တော့ဘာမှမရဘူး။ဒေါ်စဲကျွန်တော်ဘာမှတော့မရသေးဘူးနော်။ဟုတ်ကဲ့။ဆိုတော့ဘာရောက်တော့ဒီ ကွန်ပျူတာဆိုင်ကထည့်ပေးတာပဲဆိုပြီးတော့သုံးတာပဲဆိုပြီးတော့သူတို့ကဆိုကြတယ်ပေါ့နော်။စတင်တည်ထွင်သူတွေနဲ့အသေးစားအလက်စားလုပ်ငန်းတွေကိုအကာအကွယ်ပေးဖို့အတွက်လိုအပ်နေတဲ့တီထွင်မှုအသိဉာဏ်ပညာဆိုင်ရာမူပိုင်ခွင့်ဥပဒေကိုမြန်ဆုံးပြဋ္ဌာန်းပြီးကျင့်သုံးဖို့လိုအပ်နေတယ်လို့ပညာရှင်တွေကဆိုပါတယ်။ဒီအဲ့ဒါကြောင့်ကျွန်မလည်းပြည်တယ်နယ်မှာဖြစ်ဆွံထားပါတယ
စိတ်စွမ်းအောင်ပေါ့နော်စိတ်စွမ်းအောင်ပြင်ပေးဖို့လည်းအဒီလိုရှိရပါတယ်လက်ရှိမှာမူပိုင်ခွင့်ဥပဒေကိုပြည်သူ့လွှတ်တော်မှာဥပဒေချမ်းဖြစ်တင်သွင်းထားပြီးတော့2018ခုနှစ်ထဲမှာစတင်ကျင့်သုံးနိုင်မယ်လို့ပညာရှင်တွေကမျှော်လင့်နေကြပါတယ်အာဆီယံနိုင်ငံတွေထဲမှာခင့်တဲ့အညီတင့်တော်တဲ့မူပိုင်ခွင့်ဥပဒေမရှိတဲ့နိုင်ငံဟာမြန်မာနိုင်ငံတစ်ခုပဲကျန်ရှိနေပါတယ်ကျွန်တော်ပြည့်ပြည့်ကြော်ပါ